哎，咱看一下今天狗能够氨氧比较对的，氨氧酸、磷酸、气温，你看一飘一 C B C 面皮，不然比如你要心肌梗阻的干啥的，那要是感觉难受点的，不然今天把你心骨头、心肌面干了，阳光明媚，奥特玛丽、丹门西亚的、乌普林、赵梅、阿米、麦地、千米、哎，你打什么嘛？路人在个古装片前去拍的，阿他把六十年代的那个话，伢们要为弟弟嘛，这样那这样，哎，这样人家不公道。阿龙哥，阿妹阿爸，你不忙那嘛？虽然没有，但要得多少钱阿龙哥啊？后年呢，耶稣是好家伙，你这样干的，你那那我干那又把你的。不内啥都没有办法看的，内啥咱有办法的，看着我个咱有办法的呢，他妈的那你办法的，为了你们，阿查克拉的马哈迪个，马哈达里不但办法的都不，阿七个月好家伙，看那年月得的票，不内啥都没有办法能得呀咯。今天那的呀，罗伊多么好家的米，那家家的米，这样百姓得到不多，都能干出茶。但为了面上边寻不到面子，苦恼我爱有有对了。那么咱那东街的你家下边，可老来家把红薯。
严酸的呀，都过来了，这三个了。这个娃娃呢，啊，怎么来把地震震来了？俺们这三地震震的嘛嘞，哦，不得把那里的们，俺这三地震震来了，是吧？就那么。Buddha Bhata Devaka Acha Acha Gau Bhata Bhema Gau Nasu Alu Mudrasa Dhinaya Pira Mimana Ngakai Dutai Ngakaya Tungsa Ngamiyo Ditya Lura Ngamiyo Dekho Vata Sabi Zijina Lasu Vata Lura Mohdo Amerika Rasha Chepa Sashti Abu Kalukriye Kavadu Kavata Tadawa Ananda Alu Bhata Ndumyo Mokwe Chave Nga Swabiyaka Bhati Zijina Lasu Vata Lura Mohdo Malu tisah kalau tisah cia balik belum lama tisah daya sudah kebak mencari daya tisah daya sudah balik lama. Kalau kemari ini yang cina soya bati amlo yang tisah dia amlo yang boleh netang nama kunne netang tersebut netang kuma Amerika saya netang tersebut. Nama boleh kula nama apa boleh jauh deh. Jauh deh kaya alma di Pix Bukuda so nama boleh di kula nama apa jualan. Ajaran kama ini nama. Nyata ada sih kalau nanti boleh dekat sini lo yuk war sini lo poli. Ada sini lo pang atau na old time. Mereka alma dah shui nak sedine. Cuma di kawan nunga shui dene. Karena kaya kaji utang nak usang nama cece. Mereka dah malam, saya simpulkan dia tidak dongol, kemudian hari. Bila karena gaya kali bukan ya di account yang boleh dijawabkan. Jauh kerja gaya bukan ya tu dia account. Kau terca, tuimu jauh dalam yang dijawab oleh para pon, jawab dalam. Jangan lo, acha tuimu jauh dari pokok tuimu jauh nama bersuara, nama tuimu jauh account ni ya. Entah ni. Kami bukan di mana account jadi, bukan di dua pilih, dua pilih. Tapi lo tu, kalau kita yang kamera, dia yang cek perlu polisi. Kali dengar report media kepada saya, lo kan saya mesang muka. Kalau tenyum ni dia, kepada saya lo, di dalam kawan kalau muka lelom ah, condong lah. Kawan kita teman kami bangun dalam, jangan foto dalam lah, kita foto tu. Nada kita muka dia ni, macam kuku ni mah, kalau di kawan kita muka kepada mesu lah, tama. Bila Amerika nengah mabe, utan ya, utan Jones nama. Kula tu kan dia muncul di niang sikit. Tapi, kalau kita kepo, ni jadi yang kosong bintang kalau jujur cina, utan lah jujur, kosong kain bintang. Kalau tu kita ambil ni kama, boleh jujur cina tinggal. Tu kalau tu kalau ni jauh, kalau bintang baca kalau ni sekarang bila kalau tu kita ambil ni kama, payah sih kalau macam bintang ni sendiri. Kalau nyawa dia sih kalau ni hanya ada besar bawa dia tiada dia hari wibawa dia dia sudah dekat kawan mencari dia sebab air dia sahaja kawan dia pun ada mereka bodoh bodoh atau hosing pun tidak sihkan. Rajam lalu kan kalau pun ada mereka masuk sih kawan pun ada mereka masuk sih jom masuk ni datang mula dekat mata ada pix pula sudah sih dia nak utar jom sudah tidak sih dia hari jom malam pun boleh kawan kawan jumpa. Kutukai kami hanya lalai. Hari jumpa dengan museum korang apa piala lekar. Hari malam hari pukul lima, kunci piala, kunci piala. Piala lekar kalau kunci dua orang dua orang semangat orang piala piala. Kalau kunci piala, demi lama hari ada jalan yang kunci tiada yang mana mahu main. Jalan kunci anda berapa? Kula berapa kelingan yang mahu main? Kau kena tahu itu. Solo jenis ada berapa? Lute mana? Tapi kawaii ni cakap, macam perlu bimbingan yang lebih lor. Utang kau, kena apa payah lor. Isteri ni yang naik ni ada mai ni nama kima thalo. Tu yang lor kita dah lecuk rumah tu kan? Tiada beran. Kawaii ni cakap ni asal ni cakap ini kau kau ni thalo. Isteri yang tu sama. Ni cakap ni ada mai kau lagi, kau ni ada jawab semua. Tiada cakap tu macam ni. Lepas ni tu kawaii apa beran kau bija. Untuk biaya sih guru menjadi, jauh jauh pun orang alam tu sahdi sejenis yang sudah ada, mesra biasa. Bahagian dunia mukanya cawan yang alam tu sahdi sejenis. Kalau bahagian dunia mukanya cawan yang alam tu sahdi sejenis, aku lokat tak seria lukole, alukole.
ရလို့မြတ်စွာဘုရားကတူတော်ကောင်းတို့ဘုံဘုံတို့အားလုံးကိုတစ္ဆာဤစီချင်တာလည်းလုံမင်းရင်တူဥစဉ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 ်အားဖြင့်လည်းပဲငြိမ်းချမ်းစေခြင်းပဲ။မှန်လား။မိသားစုနဲ့အားဖြင့်လည်းပဲငြိမ်းချမ်းစေခြင်းပဲ။မှအားကိုအောင်မိသားစုအားလုံးကိုအောင်မမအကောင်လုံးမိသားစုတွေဆိုတော့ဘုရားလည်းအကောင်လုံးတစ္ဆာပြီးကြမယ်ဆိုရင်တော်တော်အကြောင်းအကျိုးကိစ္စတွေပေါ်ခဲ့တော့မှအကြောင်းအကျိုးပဲလေလို့စဉ်းဉေလို့တရားလက်ခံတာတော့မှနှလုံးသားချင်းကချက်ပင်ထိုးလာတဲ့အခါနှလုံးသားချင်းကတတ်တဲ့ဖြစ်နေတော့သစ္စာမြညာနဲ့တူညီများတော့အတိတ်တရားတွေရှိနေတဲ့အခါကျတော့တို့တို့ပါလဲသစ္စာဓမ္မနဲ့ဘာလို့ပါလဲထိန်ပါကြတရားနဲ့ပဲကြောက်ကြောက်ထိန်လိုက်ကြတာအဲ့တော့ထိန်လိုက်တဲ့အခါကျတော့ဘာဖြစ်လာမလဲဆိုတော့အိမ်ဝင်းကြီးပဋိပက္ခဆိုတာအနည်းနဲ့အများဖြစ်လာမလဲလဲပါလာမလဲပါလာမလဲပါပရိပသတ်လည်းပါလာတာနဲ့အမြတ်ဘာဖြစ်လာမလဲငြိမ်းချမ်းလာတယ်ငြိမ်းချမ်းလာတယ်ငြိမ်းချမ်းလာတယ်ပရိပကဝိပါဒတွေလည်းပါလေလေဘာဖြစ်လာမလဲငြိမ်းချမ်းလာတယ်အာလုံးဘောရတာဟုတ်ပါဘူးပရိပကတွေငြိမ်းချမ်းလာတယ်လည်းပါဖို့ရတဲ့ဆိုရင်အရာရာကိုအကြောင်းအကျိုးဆိုခြင်းရမယ်ဘာလို့ပါဆင်းရရမလဲအကြောင်းကိုဆင်းရအောင်အဲ့တော့ဘုရားရှင်ကိုလည်းပြောကြတဲ့အာလုံးတိပိတာကိုမြတ်စွာဘုရားဟောဆင်တစ္ဆာဘဏပါလေတရားသောစိတ္တသာဘာနာပါလေပါဘုရားစိတ္တသာလေးပါးမှာမြတ်စွာဘုရားကဘယ်တစ္ဆာကိုအရင်ဆုံးစောက်ဟောလဲဘုရားစိတ္တသာဘယ်တစ္ဆာကိုစောက်ဟောလဲဘုရားစိတ္တသာကံကောမဏိတံဒုက္ခံအရိယာသစ္စံပရိညာတံတိမေဘဂဝေမောဝေနန္ဒုတေသုတံမေတုသံခောဥဒဘာတိညာဏဥဒဘာတိပညာဥဒဘာတိဝိဇ္ဇာဥဒဘာတိအာလောကောဥဒဘာတိတံကောမဏိတံဒုက္ခံအရိယာသစ္စံချက်သားချက်ကလေးလို့မင်းတို့ဒုက္ခသစ္စာသိအောင်လုပ်ကြပြောပါလေဒုက္ခသစ္စာသိအောင်လုပ်ကြဒုက္ခသစ္စာသိအောင်လုပ်ကြဆိုတော့ဒုက္ခသစ္စာဆိုတာဘာလို့ပြောတာလဲခန္ဓာကိုယ်ပါပဲဒုက္ခသစ္စာဆိုတာဘာလို့ပြောတာလဲခန္ဓာကိုယ်ပါပဲဒီခန္ဓာကိုယ်ပြောတာဒါကြောင့်အဟဝတ္တဓမ္မနာအံပဒါယတယတုဓမ္မစေတဘောတိအဟဝတ္တဓမ္မနာအံပဒါယအဟဆိုတာအတူတူကဝတ္တဆိုတာနေတာမိမိနဲ့တို့ကအမြဲတမ်းရှိနေတာအမြဲတမ်းသွားနေတာအမြဲတမ်းဘယ်သွားသွားဘယ်လာလာဘယ်နေနေအမြဲတမ်းတခါလဲအမြဲတမ်းထက်ချက်မကွာပါနေတာဘူးလည်းမင်းရဲ့ခန္ဓာဘူးကလည်းခန္ဓာအဟဝတ္တဓမ္မနာဓမ္မနာဆိုတာမြန်မာခန္ဓာကိုညံရအောင်သမ္မတာပြည့်စုံတာမြန်မာလိုရှိရှိလေးပြောရမင်းတို့ခန္ဓာညံရောက်တဲ့လူလို့သတ်မှတ်ပါခန္ဓာကိုအမှန်မြင်အောင်လုပ်ကြစမ်းပါတောင်းကြတာပဲအဲ့တော့ခန္ဓာကိုအမှန်မြင်အောင်လုပ်တော့ခန္ဓာအကြောင်းကောင်းကောင်းကြီးပြီးတော့မပြည့်မလဲဗျာသဟဝတ္တဓမ္မနာတံပဒါယတံအတုဓမ္မစဟိတဘောတိညမလူပြန်လို့ရှိရင်မင်းတို့အပယ်လေးပါးကိုဆွဲချမယ်ဒိဋ္ဌိအစာရှိတဲ့ကိလေသာတွေစင်ကြယ်ပါဘောပါဘယ်လိုခံမျိုးညအပယ်လေးကိုဆွဲချမှလဲလို့မင်းလို့ရှိရင်သဟဝတ္တဓမ္မနာတံပဒါယတံအတုဓမ္မစဟိတဘောတိတက္ကာယဒိဋ္ဌိဝိဇိကေစိတ္တံသာသီလပဒံဝါပိယတ္တိကေစီတဲ့တိလဗဏ္ဏဝါပိယတ္တိကေစီတက္ကာယဒိဋ္ဌိဆိုတာဒုအလုံးသဘောပေါက်နေတာတက္ကာယတဏ္ဍောကာယတက္ကာယောညာတော့လည်းလောဘာရပြိုင်တော့အာခန္ဓာငါးပါးယုတ်နဲ့ငါးပါးသူပြတ်တရားနဲ့ငါပဲသူကယောက်ျားမင်းမှာပုဂ္ဂိုလ်တရားကိုဆွဲယူခြင်းကိုတက္ကာယဒိဋ္ဌိခေါ်ပါတယ်ဒါကစာလာပိလာနဲ့မှတ်တယ်ဒါမဲ့ခန္ဓာတရားကတော့ဘောပေါက်ဒါပေမဲ့တက္ကာယဆိုတာကတဏ္ဍောကာယတက္ကာယခန္ဓာမှာအကြောင်းတက်တာမျိုးပေါ်လာတဲ့ဓမ္မမျိုးနဲ့တက္ကာယသူ့ဘာလို့တက္ကာယလို့ပြောထင်ရှားလို့ဘာလို့လဲထင်ရှားလို့ဘာပြားလေးနားလေးပြားလေးထိုင်နေတဲ့ယောဂီအောက်တဲ့ဘောလေးပေါ်လာတယ်ဒီအောက်နယ်လေးပေါ်လာတဲ့ဆိုရင်ဒီအောက်နေတဲ့ဘောလေးကကောကောဘောလေးထင်ရှားရှားလားထင်ရှားပါဘူးအထင်ရှားလို့ပါတရားတက္ကာယကျင်းလာလို့ဆိုကြပါစို့အဲ့ကျင်းနေတာလေးကပါတရားတက္ကာယအလုံးတက္ကာယလို့ပြောသူပေါ်တဲ့ချိန်ကကောကောဝနာတင်နေရှာရှာလားတင်နေရှာရှာပါအပြင်တရာနေနဲ့ထင်ရှားလာလားသဘောလေးနေနဲ့ထင်ရှားပါဘောလေးနေနဲ့ရှာပါဘောင်းလေးကိုက်နေတော့ပါတရားတက္ကာယပါဘက်ကလေးနားလာရင်တော့တက္ကာယပါတော့လေးတက်လာရင်တော့တက္ကာယပါဒါဖြင့်ခန္ဓာကိုယ်မှာပုဂတိဤကနေလုတ်ကနေစက်ကနေရစ်ကနေဝါကနေဖြတ်ကနေပေါ်လာတာဗာတရားလေးတက္ကာယပါအာသူဘာလို့တက္ကာယလို့ပြောသိရပါဘူး။ဒါရည်ပြော။သိရပါဘူး။ဒီကိုယ်လာရင်သိရှားလား။သိရှား
山路吧的呀。看到不得改呀，不得改呀，慢嘞，没得。看到慢嘞，没得。跑遍的路嘞，没得。内塞的路嘞，没得。阿古达瓦付出什么？古达瓦利亚达瓦哥。阿古达瓦付出什么？阿古达。เอาลูกคันดังยายาอู้ตุดาตาตะกายาคอเลตาคันดังคอเลตาเผาเปลี่ยนในลูกคอเลทราบดีครับเนี่ยเดี๋ยวคันดังเนี่ยเตียนช้าไปเนี่ยเตียนผมมันนาช้าปีละผมอัตุตาลูกอันลูกเป็นลูกมันนาช้าผู้สุรุษเชนเอาคันดังไปอ่านดังไปดับไปลูกตีมันละตีมันละนะเผาเปลี่ยนดังไปดังในเสด็จดังไปตีมันละตีมันละพอดาลูกก็ที่สาวไปลูกตีมันละตีมันละแค่แต่เราถ่ายก็ใช่แต่เราแต่ตรงไหนของการแสดงสักครั้งไหนใช่ตลอดใช่ไหมเจ้าหนุ่มเดินช้าไม่แม้เสียความที่บ้านเราไม่ดีติ่งไม่ดีอารมณ์ประมาณนั้นจะพักติดตาว่าปุรุษนะปุรุษนะตามมาที่เห็นใช่แต่เราแต่ปุรุษเราการทำเรื่องนั้นไม่ดูเลยทำยังไงตัวตุ๊ดตาว่าอริยตาว่าก็อริยชื่นชมเนี่ยส่วนใหญ่เนาะขันนั้นเนี่ยอุดาชีวมโลกันดูละอุดาตุนาชีวตัวเป็นอะไรกันเป็นเนี่ยฮะဘုရားရှင်ရဲ့ဉာဏ်ရတာဘုရားရှင်ရဲ့ဉာဏ်ရတာဘုရားရှင်ရဲ့ခန္ဓာငယ်ရဲ့ဘုရားရှင်ကဘယ်လိုလဲဘုရားရှင်ကဘုငါလင်ငါတို့ဘိုးရောရောငါမျက်နှာနဲ့စခိုင်းရောသုတ္တလို့မြင်ဘူးအာတုဒ္ဒဝါကုလုဇနောတုဒ္ဒဝါအရိယအာဝကောရေဘုရားရှင်ကိုရောမြင်ကြည့်တာပြည့်စည်ချင်တာဟောတယ်လို့ကျေးဇူးရှင်မောကောဆိုတာပြပြအရိယမအရိအရိယတာဝကတို့အရိယတာဝကမအရိယတို့အရိယတာဝကမအရိယတို့အရိယတာဝကမအရိယတို့ယောဂလူဘုံတို့ရဲ့ကျေးဇူးရှင်မောကောဆိုတာပြတဲ့တာဏံဘုက္ခလာအရိယဤတိုင်းအရိယဤရဲ့လမ်းစဉ်အတိုင်းအရိယဤရဲ့လမ်းကြောင်းနဲ့အရိယဤရဲ့အဆုံးမဟောပါလိုက်တဲ့ဒိသလိုက်နာနေတာကိုတာဝကလို့ခေါ်ကြတယ်။အဲ့တော့ဘာတာဝကအရိယတာဝကဘာတာဝကအရိယတာဝကအရိယရဲ့စကားကိုနားထောင်ပြီးအရိယလို့ခြင်းနဲ့လမ်းစဉ်တိုင်းခြင်းမှာကိုကအရိယဖြစ်မှာပေါ့အရာအရိယတာဝကမှာအရိယတို့ပြောပါမယ်အရိယတာဝကမှာအရိယတို့ကျေးဇူးရှင်မဟုတ်ဆိုတော့ပြရရအတွေ့တော်သားတော့အယုလကဓာတ်တော်ကြောင့်ချစ်တော်မူတော်တာမန်ပုဂ္ဂိုလ်လားအရိယလားအရိယပါဗျာအရိယဆုံးမတဲ့ဓာတ်ညွန်တဲ့အတိုင်းရုပ်လို့ကိုယ်လေးစားလိုက်နိုင်အဲ့ဒီလေးစားလိုက်နာတဲ့ပုဂ္ဂိုလ်ပါခေါ်တာလေတာဘာခေါ်တာလေအရိယတာဝကအရိယကတလုံးတာဝကအတန်းပြအောင်နားလည်းစစ်ကျေးဇူးရှင်မောကုဆိုတော့ပြန်ကြီးကအရိယဆိုတော့ပြန်ကြီးအဆုံးမဟောပါတဲ့လေးစားလိုက်နာတဲ့ပုဂ္ဂိုလ်တွေကသာဝကတမန်ကြီးကပါတာဝကအရိယသာဝကရှင်းလို့ရှင်းရတာရှင်းပါပြီအဲ့တော့အရိယလို့ပြောတဲ့စကားကိုလေးစားလိုက်နာပွားများအပ်လို့ကြည်ညာချက်ကိုအပ်လို့တို့လည်းတတိမပြရမှာအရိယအရိယသာဝကမအရိယအရိယဖြစ်လို့အရင်ဆုံးအရိယသာဝကပြောလို့ရှင်းလားဒါပေမဲ့အရိယဘုရားတကယ်ကိုပြတ်တာတဲ့ပုံပါလေအရိယဓမ္မတွေဂိမ်းကြတဲ့ပုံပါပြတ်တယ်သူကဩဘာတန်တရားမှာသိခါရတိကတိဝစီကစတိဟာတန်တရားမှာလားဆရာဘယ်လိုလဲခက်ပါမိလားလိုက်တော့ဒါမြင့်သူအားလုံးကပြတော်ပါမှာတာအဲ့တော့ကျေးဇူးရှင်ဘုဟုဆိုတော့ပြရရလေရုပ်ရုပ်ဘုရားတိတိကျကျဟောတယ်ခရီးရှင်ဘုရားမြတ်ကတတ်တဲ့နာတိတိကျကျဟောကြတယ်ဒါပေမဲ့ခန္ဓာကိုယ်မှာရှင်ကလေးပေါ်လာခါတာပါတရားဟုတ်ပြီအောင်နာလေးပေါ်လာခင်ဗျာတရားပါဗျာ။အောင်လေးကြိုက်လာခင်ဗျာတရားပါဗျာ။နောက်ကြိုးလေးတက်လာခင်ဗျာတရားပါဗျာ။အာပြုလို့တက်ကြရတယ်တရားပါဗျာ။အောင်လေးဘာလို့တက်ကြရလဲတရားပါဗျာ။အောင်ဒီတာကတရားပါဗျာ။အဲ့ဒါကိုတက်ကြရကိုတက်ကြရမမသိတော့ထုံးစံအတိုင်းအာဒါကိုငားဣတမမဣတောအမတမိဣတောမိအတ္တမြန်မာလူပြောရင်အဲ့ဒီအောက်နေတာလေးကတက်ခါရအဲ့ဒီအောက်နာလို့ငါအောက်နေအောက်နာဟာငါပဲငါကအောက်နေတာပဲလို့ပွားယူလိုက်တာကဒိဋ္ဌိပါပဲ။ပြန်ပြောမယ်နော်။ခေါင်းလေးကိုက်လိုက်အဲ့ခေါင်းကိုက်နေတဲ့သဘောလေးကတက်ခါရ။အဲ့တော့ငါခေါင်းကိုက်လို့ယူလိုက်တာကဒိဋ္ဌိ။ခေါင်းလိုက်စမ်းတက်ခါရဒိဋ္ဌိပါပဲ။ဒီဒိဋ္ဌိကမိုးပေါ်ကနေဆင်းလာလာလာတက်ခါရကိုမြင်ဖြစ်တာကတက်ခါရကိုမြင်ဖြစ်တာပါတက္ကယိဒိဋ္ဌိတက္ကယဒိဋ္ဌိတက္ကယိတက္ကယတရားအပေါ်၌မိမိဖြစ်တဲ့ဒိဋ္ဌိကိုဗာတိတိလို့ခေါ်တယ်။ဒိဋ္ဌိပါပါ။ခါလိနာလိုက်ခါလိနာတဲ့ဘောလေးကတက္ကယ
န္ဓာနေတဲ့သဘောလေးလားဖြစ်ပါတယ်။အဲဒီခန္ဓာနေတဲ့ငါနာတယ်လို့ယူလိုက်တာကဖြစ်ပါတယ်။ဘာတည်းဒီဖြစ်ပါတယ်။တက္ကရီဖြစ်ပေါ်လို့ရှင်းပြနေတာလားနောက်ကျောတက်နေတာလေးလားဖြစ်ပါတယ်။အဲနောက်ကျောတော့ငါလို့ယူလိုက်တာကဖြစ်ပါတယ်။ဘုရားဆန်ဖြစ်ပါတယ်။အကလေးနာနေတာကဖြစ်ပါရဲ့ပါဗျာ။နာပိုက်တယ်လို့ယူလိုက်တာကဖြစ်ပါရဲ့ပါဗျာ။ဘုရားဆန်ဖြစ်ပါရဲ့ပါဗျာ။တက္ကရာတိဖြစ်ပုံသဘောပေါက်ပါလား။ဟုတ်ပါဘူး။ရေလေးတောက်ချင်တဲ့သဘောလေးပေါ်တာကဖြစ်ပါရဲ့ပါဗျာ။နာတောက်ချင်တယ်လို့ယူလိုက်တာကဖြစ်ပါရဲ့ပါဗျာ။ဘာတဲ့ဒီဖြစ်ပါရဲ့ပါဗျာ။ရုပ်စက်အိမ်မှာဘယ်နဲ့နေရော။ဘယ်နဲ့နေတော့ဘုရားနဲ့ကိုအောင်နဲ့နေတာဟဲ့တမင်းကြီးနဲ့နေတာဟောငါ့ကိုဘုရားနဲ့ဘုရားနဲ့ရောခေါ်လို့လားအမကြီးဘုရားနဲ့ဟာရှင်များတကယ်ဒီမှာနေရမှာပေါ့ဗျာဒီတမင်းကြီးနဲ့ဒီသားလုံးနေတာပဲဗျာဘယ်လိုလဲဒိဋ္ဌိနဲ့နေတယ်လို့ပြောတယ်ကိုင်ကလေးတော့နေမှာညာဘုရားနဲ့ဟုတ်တယ်ဒုဒ္ဓရာမနဲ့နေတယ်ဘုရားနဲ့ဒီတော့လည်းဘုရားနဲ့တေရလည်းဘုရားတေရလည်းဘုရားတေရလည်းဘုရားဒါစပါပဲလေဟိုဒိဋ္ဌိနဲ့နေမှာတော့ဒိဋ္ဌိနဲ့ပြောရှိတာပဲအဲ့တော့ဘယ်များသွားကြမှာပါလဲဟုတ်ဘယ်သွားကြမှာလဲဒါမျိုးတို့အားလုံးကတော့ပြောပါဩအပယ်လေးပုံရောက်သွားတယ်ဆိုတာကုဏအာယံကိဒုက္ခတေအပယ်လေးပုံကျသွားတယ်ဆိုတာကဩတာရိသမီးကဆွဲချလာဟုတ်ပါပြီဆွဲချလို့မဟုတ်မမရေးအပယ်လေးကိုတတ္တဝါကြီးကြာသွားတော့လူကဆွဲချတယ်ဒီတိဆွဲချဒီတိဒီဘုရားကလက်ဆောင်ပေးရတာမဟုတ်ဘူးနော်ဆရာကလည်းလက်ဆောင်ပေးတာမဟုတ်ဆရာသမားတွေကလည်းဆွေညွညာကလက်ဆောင်ပေးတာမဟုတ်ဘူးခန္ဓာဘောဘာပြောလဲခန္ဓာဝိစ္စဘာတော့စပညာတကောအာယုန်တော့ဒုံမေတော့ပရတော့ဂောတော့ဒိဋ္ဌိဌာနနိအတ္တတာတဲ့ဒိဋ္ဌိပြုရှင်အကြောင်းတရားဆရာအဲ့ဒီဒီပြည့်တောင်းတရားရှိပါမှာခန္ဓာအဝိဇ္ဇာခန္ဓာကိုခန္ဓာမှမသိလို့ဘာဖြစ်တာလဲဒိဋ္ဌိပါဘုရားတက္ကရာကိုတက္ကရာမှမသိလို့ဘာဖြစ်တာလဲဒိဋ္ဌိပါဘုရားတက္ကရာမှာတော့အောင့်နေတာလေးကတက္ကရာပါဘုရားငါအောင့်တယ်လို့ယူလိုက်တာကဒိဋ္ဌိပါဘုရားရှင်းတော့ဒါပြန်တက္ကရာကပုံမှန်ပေါ်တယ်တက္ကရာကပုံမှန်ပေါ်ငါသိယူလိုက်တဲ့ဒိဋ္ဌိကမနောမှာပါဘာသိယူလိုက်တဲ့ဒိဋ္ဌိကမနောမှာပေါ်ဒီဒိဋ္ဌိကဘုရားကိုမြင်တာတက္ကရာလိုမြင်တာဘုရားမြင်တာလေတက္ကရာလိုမြင်တဲ့ဒိဋ္ဌိကိုဗာဒိဋ္ဌိလို့ခေါ်တက္ကရာဒိဋ္ဌိပါဘုရားဘုရားတို့ကိုမညာပုံညာနိဗ္ဗာန်မရအောင်ကပ်ကပ်မှလည်းသူညာလာဒိဋ္ဌိဒိဋ္ဌိပါဒီတက္ကရာဒိဋ္ဌိကဘုရားရှင်းအောင်ရှင်းလိုက်ဒါဖြင့်တော့ကတက္ကရာဒိဋ္ဌိဖြစ်ပေါ်ပြောနေတာအားလုံးသဘောပေါက်လားဟုတ်ပါဘူးကြည့်ဒါဖြင့်ပြောဖြုတ်ပုံလေးပြောပြပါဦးခင်ဗျာဖြုတ်ပုံလေးကတော့ရုပ်တို့ရင်ကျင်တယ်လဲပေါ်လားဩတရားခန္ဓာကကနောက်တော့ကျင်းလာတယ်ကျင်းလာတယ်ဆိုရင်အဲ့ဒါဘာဖြစ်တာလဲဘာဖြစ်တာလဲရေပြောဘာဖြစ်တာပါဗျာအဲ့တော့ကျင်းတယ်ပေါ်လာအောင်ဖောက်ပြန်တာပါလားကျင်းတယ်ပေါ်လာရင်ဖောက်ပြန်တာပါဗျာညာကလို့ဆိုပြလိုက်ခေါင်းလေးကိုက်လာရင်လည်းဖောက်ပြန်ပါဗျာနောက်ကြိုးလေးတက်လာရင်လည်းဖောက်ပြန်ပါဗျာခါးလေးနာလာရင်လည်းဖောက်ပြန်ပါဗျာဘူးလေးနာလာရင်လည်းဖောက်ပြန်ပါဗျာဖောက်ပြန်တာပါလားလို့ပြစ်လိုက်တယ်တရားရင်တည်းဘယ်သူပြုတ်မှာထောက်ပြန်တယ်လို့ပြီးလိုက်တဲ့အတွက်ကြောင့်ထောက်ပြန်တယ်လို့ဆုံးပြလိုက်တဲ့အတွက်ကြောင့်မလို့အရင်လိုငါနာတယ်ငါခေါင်းပိုက်တယ်ငါဘိုက်နာတယ်ဘိုက်နာတာငါပဲဆိုတာငါဆွဲတဲ့ဒီလာပါဦးလားလာပါဘူးဗျာဘုရုပ်တာလေဘုရားပါခန္ဓာပါရောက်လို့ဘုရားပါဗျာခန္ဓာဉာဏ်ရောက်ဒိဋ္ဌိပြတော့အဲ့လေခန္ဓာဉာဏ်ရောက်ဒိဋ္ဌိပြဒီကင်္ဂါရာထုံးလာခြင်းအကတ္တခရအောင်နာကလည်းဘယ်လိုလုပ်ကြလားအကြောင်းကျိုးဒါကြည်ဒီမှာတခုနဲ့တခုတော့ဝေတိကနေတာကအကျာနာကုန်ရင်ကြိုက်တဲ့ဘောလေးပေါ်လာတာကဘယ်သူကမှကိုယ့်ကိုပြည့်ပြင်းလာမှာဘယ်သူကမှဖန်ဆင်းလာမှာဘယ်ပြောကမှလုပ်လာတာမဟုတ်ဘူးအဲ့ဒါလေးဒီဘောပေါက်တာနော်အဲ့ဒါလေးသဘောမပေါက်လို့ရှင်မမော်ရီဘာလာမယ်လို့တော်ကောင်းလို့ရင်တိလပတ္တပရမတ္တဒိဋ္ဌိဆိုတာလာမယ်ဘုရုကပဲလုပ်လာတာလို့လူနဲ့ကတော့ပဲလုပ်လာလို့ဘုရုကပဲလုပ်လာတာလို့အာဘာဟုတ်ကိုပိတ်ကြရဲ့လုံလားလို့ကိုတည့်ရဲ့ကလည်းလုံလားလို့စရိယာမျိုးမလေးအကုန်တန်တရားတွေရှောက်နေကုန်ရောမဟုတ်ဘူးအားလို့တော့ကောင်းဘိုင်းနာလာတဲ့သူတွေခေါင်းကိုက်တာလို့နောက်
ကြောတတ်တာပဲဖြစ်ဖြစ်ပေါ်လာတဲ့ဓမ္မမှန်သမျှအလိုလိုလားအကြောင်းကျိုးအကြောင်းကျိုးပါဗျာမခန္ဓာကိုယ်မှာဓာတ်ကြီးပဏမလဲဖြစ်ပါဗျာဒီမှာတစ်ခုခုခြုံရင်းလိုက်တာနဲ့ခေါင်းကိုက်တာလို့ဘိုက်နာလို့ဖြစ်တာပဲဟုတ်လားအဲ့ဒါကြောင့်အဲ့ဒီခေါင်းကိုက်ဘိုက်နာလေနာစတဲ့ဖြစ်လာပြီဆိုရင်လည်းပဲသူတို့ကောင်းတို့ကသုံးပြရမှာကဟောဘိုက်နာနိုင်လည်းအလုလုပေါ်လာလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာပေါ်လာရင်လည်းဖြစ်တာလေဟုတ်ပါဗျာဒါဒီပေါ်လာရင်လည်းဟုတ်ပါဗျာခေါင်းကိုက်ရင်လည်းဟုတ်ပါဗျာနောက်ကျတဲ့ရင်လည်းဟုတ်ပါဗျာဒုနာလာရင်လည်းဟုတ်ပါဗျာဘုခန္ဓာကတော့ဗေဒမလေးပေါ်လာပေါ်လာဘယ်လိုသုံးပြမလဲဟုတ်ပါဗျာအဲ့ဒီခေါင်းပြန်တာလေးကလုံးလုံးပေါ်လာတာအကြောင်းကျိုးလားအကြောင်းကျိုးပါဗျာအကြောင်းကျိုးပေါ်ဉာဏ်ရှင်းတော့ဘယ်သူသိတော့ဝိညာဉ်ပါဗျာဟောင်းပြန်တယ်လို့ခန္ဓာပေါ်ဉာဏ်ရောက်တော့ဘယ်သူပြောဝိညာဉ်ပါဗျာအကြောင်းကျိုးပဲလို့ဉာဏ်သုံးသပ်လို့ရှိရင်ဘယ်သူသိတော့ဝိညာဉ်ပါဗျာအဲ့ဒါမှမဝင်တော့ဘာမော်ရုံဘုံတို့ဦးအောင်တို့တို့အားလုံးကလည်းဒီနေ့တို့ဒီကောင်မလေးမလေးကအဲ့တော့ခေါင်းလေးကိုက်တာဗိုက်လေးနာလာတော့အော်ဟိုလူလူကားကထင်မှရဲ့ဒီလူလူကားကထင်မှရဲ့စာလီအပြင်ဟိုလိုဒီလိုရှောက်တော့တန်ရတိုင်းဆိုဝင်လဲဝင်သွားရောဟောလာတော့မယ်နတ်ကတော်တွေဓာတ်ကတော်တွေချက်ကတော်တွေအာလာတော့မယ်လာတော့မယ်ဟိုကွဲထူပြရတယ်ဒီကွဲထူပြရတယ်ဟိုလူပါတာလည်းဒီလူပါတာလာကုန်ပြီလာကုန်တဲ့အခါကျတော့ဟိုလို38မင်းဆိုတာကဟိုတော့ဒီဝေမာနိကအလွယ်ပွားဟိုလိုစာပြမှာအလွယ်ပြရတယ်ဝေမာနိကအတုရာအလွယ်ပွားဝေမာနိကပေတာ38မင်းတို့ဒီအတုရာအမယ်ကွာဝေမာနိကအုစုနေဝေမာနိကအုစုရဲ့သူရဲ့နာမည်ရင်းကတော့ပရဒုတ်ပဇီဝိကပိတာလို့ခေါ်တယ်ပရဒုတ်ပဇီဝိကပိတာဆိုတာကသူများရဲ့ပိစာကန်းစာသူများဆွတ်ပြတာလည်းအစားတော့ဘူးတဘာဝအရာကောက်စားနေရပရဒုတ်ပဇီဝိကဆိုဆိုရတဲ့ကဟိုဒီအနေမှာမော်ရုံဘုံဘုံတို့ကောင်းလို့တော်ကောင်းကကုသိုလ်ကောင်းမှုပြုလို့ရှိရင်တာဒုတာဒုတာကိုလည်းတဲ့ချင်မှာจุดတောင်းဝင်ထိုက်တဲ့ပိတ္တာကိုပရဒုတုပဇီဝိကပိတ္တာလို့ခေါ်ပါတယ်ပိတ္တာကြီးအများကြီးတဲ့မှာပိတ္တာတိုင်းจุดတောင်းဝင်တာမဟုတ်ဘူးဗျအဲ့လိုပရဒုတုပဇီဝိကပိတ္တာတွေမှာจุดတောင်းဝင်ထိုက်တာအဲ့လိုပရဒုတုပဇီဝိကပိတ္တာတွေဖြစ်ရတာဘာကြောင့်လဲလို့ဆိုလို့ရှိရင်တော့ဒီလူ့ဘဝမှာနေစဉ်ကာလတုန်းကသူတရားတရားတန်ခါအလုပ်လေးတွေထိုက်ပြီးအားလို့ဆိုတာကိုလုပ်ပါနေတယ်။ဘယ်လုပ်ပါနေလဲ။ဒါတေဂန်ကြီးကတော့အထောပနပိတ္တန်ဒက္ခိဏအနုတ္တိဆိုတဲ့အတိုင်းအထောပနပိတ္တန်တေဂန်ကြီးကနှလုံးသွင်းမှားပါလို့။တာဆွဲတိတိပြည့်စုံတဲ့ဥစ္စာဇွဲ၊ရွှေဇွဲ၊ငွေဇွဲ။ဒါကရွှေလောရပုံကြီးဇွဲ။အဲ့လိုဇွဲပြီးတည်သွားတဲ့အတွက်အဲ့နာမပေါ့ဘူးကျမမချုပ်လို့တဲ့တော့မှာဖြစ်တယ်။အဲ့မချုပ်တဲ့တက္ကဝါသွားပြတယ်အဲ့ဒါကြီးဆွဲပြီးတော့ဖြစ်နေတဲ့တက္ကဝါမျိုးလို့အဲ့ဒါကိုပရဒုတ္တသံဃာပိတ္တာအဲ့ဒါသူဖျားရတဲ့တဲ့ကျောင်းတော့ဆောက်ခဲ့တယ်တိလာပြီးတော့သူခဲ့တယ်ဒါနလက်သူလုပ်ခဲ့တယ်ဒါမှတေဂန်ကြီးမှဆွဲသွားလို့ဖြစ်တာအဲ့ဒီကကြာကြီးတဲ့ခုအောင်ကြီးမမော်ကြီးအများဆိုတော့ဝါလည်းလုပ်လေသာအဲ့ဒါကျွန်တော်တို့တိုက်တဲ့ပိတ္တာကိုပရဒုတ္တသံဃာပိတ္တာဒါချစ်လို့လို့ပြောပြတာပါပုံမသားဘူးဟုတ်မလားအဲ့ဒါတော့ကြာလူဖြစ်တဲ့တယ်လူသားသားဖြစ်တယ်လို့ပြောတာမဟုတ်ဘူးဆိုလိုချင်တာကအဲ့တော့ဒါကိုပရဒုတ္တသံဃာပြတာဒါကြောင့်သူတို့လူချင်းတို့အကြကပါလဲဆိုရင်မေတ္တာပို့ရမယ်ဒါသူတို့ကနတ်တို့ချစ်စေလို့ခေါ်တယ်အဲ့ဒါကနောက်တော့ဒီ39မိနစ်တော်တော်များများကြာလာကြည့်လိုက်တဲ့ခါကျတော့မှာတိလသမဏေပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေပါတယ်လို့တိလာတမာရီနဲ့မပြည့်စုံနဲ့နေတဲ့အချိန်မှာပေါ့လို့ကစားနေကြတာလည်းအများကြီးပဲဆိုလိုချင်တာကလည်းသူတို့ကဟိုကိုကြီးချုပ်လို့ဆိုရယ်အရက်တော့လည်းဖဲရိုက်လိုက်ချက်တိုက်လိုက်နေတယ်သူတို့ကပြွေးပိုင်းမော်ရီကျွိုင်းလာနေတော့ပေးတာဟုတ်ဗျာဟုတ်လားအဲ့တော့ပေးရတဲ့အခါကဟိုအမတ်ဆိုသေးတယ်ဆိုတော့ကရက်တော့လို့ပေးတာပေါ့ဗျာအချင်းချင်းလေးပဲအဲ့တော့ရက်တော့အမတ်ဆိုသေးတယ်ဆိုတော့ကအတွေးကြည့်ချတော့ရုံးတွေတိလာနဲ့ရှင်ပြီးကြတာလားတိလာနဲ့စကြည့်တိလာနဲ့စัจจินာ။အဲ့တော့တိလာနဲ့စัจจินာကိုတိလာကတိလာစัจจินာကပတ္တပေါင်းလိုက်တော့တိလာပတ္တ။အဲ့တိလာနဲ့စัจจินီသိရတဲ့ဒီပုဂ္ဂိုလ်တွေကိုနတ်ဖြစ်တယ်ဆိုတော့မှယုံကြည်ကိုးစားပြီးမှပွဲလည်းနဲ့ပြေးပြီးတော့မှပူဇော်ပတ္တနေတဲ့ကျင့်စဉ်ကိုပရမတ္တလို့ခေါ်တယ်။ဓမ္မလို့ဟိုဒီပါဠိလို့ဆက်ပြောရင်တိလာပတ္တပရမတ္တ။ဓမ္မလို့ပြန်ရင်တိလာနဲ့စัจจินတဲ့အချက်ပြောပါလေ
말해? 이란에 살게 되지. 이거 말해? 이란에 살게 되지. 하나, 빌라, 빌라, 브라마, 빠르게 뒤바다오, 그러라. 하나, 마녀, 빌리, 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 อาจารย์ชื่อผมมันไม่ต้องตัดได้โหลุเจตนาชาเทลุเจตนาชาโหลุเจตปฏิลุเจตโหลุวิปันติลุปุคคะโหลุเจมาติลุสวาระไม่ปี้ไหนหรออาการอะไรครับอเมรบุราเนี่ยมาต่อจากเนี่ยงาจากทุกจอกโหลุเลโจทุลุไม่ปี้ไหนชื่ออะไรบ้าจอกได้ลุเนี่ยอาจารย์ชื่อผมเตยสีนี้ติลุลาไม่ปี้ลุลาไม่ปี้ลุลาอาจารย์ชื่อผมการจะติมีมาเลยเว้ยสมัยจะชามันเนาะ ชิดได้ใจสมัยจะชานายมาทุกทุกเราเอาเนี่ยเตยสนาวยาจุดนั้นมาโอ้ถ้าเดี๋ยวมันหมดไปเนี่ยเราก็อะไรอะถ้าเดี๋ยวเนี่ยเด็กคนหนึ่งมุ่งเยอะเลยนั่นแหละตีมีก็มาลงมีเราคุณอะไรตีลับพัฒนาปรามาตันติดตัวเข้าไปเนี่ยการเรียนแบบนั้นเสร็จแล้วล่ะเราเชื่อเพราะเราพยายามจะกระตุ้นเรื่องอะไรเราจะมานั่งอยู่จัดเลยจะมานั่งพาเราทำงานที่สิบเลยพยายามจะมาที่นั่งทำเสร็จ แต่สามองค์การนี้ดีใจสุดเลยเนี่ยมหาเดมาชิวาวิชโนพระเมตตาอวัลลกิตรัสวาสติอาศัยชีวิตเราตัวธรรมดาหน้ามินิโกยาจูจิโกลุมันหน้ามินิโกยาชีวิตอะไรหน้ามินิโกยาจูจิโกลุมันนี่แหละนะจ๊ะอะไรก็ตัวปลิ้นนั่นสัตว์ยาเนาะปลิ้นนั่นสัตว์ยาเนาะนั่นแหละบาลานักขัตเป็นคนแต่สามองค์การนี้ดีใจหมดตัวที่นั่นเด็กอุปสมบทอะไรก็บาลานักขัตเป็นคนคนเร่ อะไรบาลานักดูไม่ดีนักขับอยู่เรื่อยไปดูไม่ดีอยู่เรื่อยไปอะไรบาลานักขับเรื่อยไปอยู่เส้นไหนจ้ะแต่อันนี้ก็เรื่องมันเส้นเราเส้นนี้เส้นนี้ก็ว่าที่นั่นไม่ดีกูอยากว่าน้ำมาเป็นมาเป่าตุยธรรมนอเสียเป่ากูอยากแต่ชีวะพิชโนพระเมตตาวัลลกุตระสวรรค์สิ่งสั้นเนี่ยดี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 ด
နိုင်ငံကိုယ်ယူဆိုတော့နိုင်ငံကိုယ်ယူဆိုတော့နတ်ကိုယ်ယူဆိုတော့နော်ဒီမှာတတဝကလည်းပြောလဲကိုယ်ယူဆိုလိုချင်တာကဆွမ်းနိုင်ရင်ဆွမ်းနိုင်တယ်အင်အားရှိရှိတယ်လို့ကြားရတယ်လေမာဘောရဝတ်ဆိုလဲကိုယ်ကောင်ကျက်ဆိုလဲကိုယ်ကောင်စိတ်ဆိုလဲကိုယ်ကောင်သုံးဆိုလဲကိုယ်ကောင်ကျက်ဆိုလဲကိုယ်ကောင်အဲ့တော့ဒီတဲ့မြင်ပါလို့စင်ဆိုတဲ့ကိုယ်ပေါ့မြင်ဆိုတဲ့ကိုယ်ပေါ့တချို့ကဒီတဲ့မြင်ပါလို့လူဆိုတဲ့ကိုယ်ရောက်လူကြီးကိုယ်ရောက်လူသားကိုယ်ရောက်အဲ့လိုသွားခဲ့တာအဲ့လောက်ဒီလိုသွားတာအဲ့တော့ကိုယ်ဆိုတော့ကိုယ်ကိုယ်လီဖြစ်တဲ့ပြမျိုးကိုယ်ကိုဗျာကိုမျိုးဆိုတော့ရှစ်နှစ်တည်းမှာဟုတ်ဟုတ်ဒါပဲနမင်းကြီးကကိုယ်ရောက်ဘလဝါကကိုမျိုးနမတော်မှာကိုမျိုးကိုတမျိုးကိုခဏရောက်ကိုရောက်ကိုကောင်ဟုတ်မလားကိုရောက်ကိုပေါ့လို့ကိုကိုလီဖြစ်တဲ့ဖြစ်တဲ့နေမှာဘာသာမမောကိုနဝင်းမောလမပြီကိုနဝင်းဆိုတာဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာကလာတဲ့စကားဟုတ်ပါဘူးဗျမနာကနေဝင်ဥတ္တရာဘုဒ္ဓတ္ထာလို့ခေါ်တယ်ဟုတ်ပါလားဗုဒ္ဓဘာသာကိုဥတ္တရာဒါကြောင့်မလို့အိန္ဒိယမှာဒီအနန္တကဖွင့်တဲ့တိုင်းဗုဒ္ဓဘာသာမှာဘုရားဆရာဖွင့်ပါတယ်ဘောရရမတရားဆောင်တဲ့ပြည့်တရား၁၂၀၁၅၀အလိုဒီပါအနေနဲ့အမှတရားဆောင်လို့လက်တွေ့ဆုံးကြနေရာတိုင်းမှာအဲ့ဒီဟိန္ဒူဂျမနနေရဲ့မာသာရေးအယူအဆတွေတွန်းမုန်းကိုခံထားရလို့ဘောရတရားရဲ့အများကြီးပျက်စီးဆုံးရှုံးသွားခဲ့ရတာအများကြီးပဲဒါကောင်းပြီအဲ့လိုက်တော့အဲ့တော့ကိုမျိုးကိုမျိုးကိုကိုလီ87အဲ့တော့87ကောင်တော့တတ္တဝါတွေရဲ့အတွက်သုံးမိပါလေဒီနေ့တို့သာအောက်ကသူအင်ဘက်တို့ဒီတို့ငပြောပဲလို့ခံတယ်အဲ့ဒီအလဲကျတယ်တက်တော့ဆွဲလာတယ်လူလဲလူမာလဲမာလို့နော်ဆွဲလာတယ်လည်းမဟုတ်ဘူးလည်းမဟုတ်ဘူးလားဒီတဲ့ကတော့တွေးကြအဲ့ဒီတွေးကြလာတဲ့တွေးကိုအဲ့ဒီမှာတစ်ကောင်းမိတစ်ကောင်းခဲ့တာဆိုတာအဲ့ကြတဲ့တွေးခပ်ပြီးတော့မှခုနနိုင်ကိုရဲ့အဲ့တွေးနဲ့တော့လာမှာတွေးနဲ့တော့လာအဲ့ဒါဒလိနတ်စာကျွေးတယ်ဆိုတော့ခေါ်တယ်ဗျာအဲ့လိုဒလိနတ်စာကျွေးတယ်ဆိုတော့မှန်ပါအဲ့ဒီရဲ့အယူအဆတွေကဒီကနေ့အရှာအရှိတော်အရှာအိန္ဒိယဟာအရှာကိုပါ
시동 아샤 시동 아샤 세 아샤마 데모크리스 무아라고 사태 제도나 대응지야 돌아오고 그래라고 돌아오고 이제가 참아서 그리고 아샤마 조두 아예도 고바이 조두 사태가 이제야 거기 봐도 저래 거기 여전히 되니까 가만히 나가봐 아티가 란샤오니 대 뽑고야 아유바라 마라 예지리가 못해 거기 여전히 다배 ชวยเลยบลาวกองๆมวยบลาวกองๆยารุอานาเลยบลาวไปชิๆอะติเลยมาญาติญาติไม่ได้อะลงทีတော့ถ้าจังเลยมโหปะคายนี่มาในนั้นมามโหปะปุญญาณได้เลยสุดาปุญญะติไปแล้วนะอุญชวยโตก็ตัวปอกมาที่ไอ้ชวยเนี่ยจ้ะรู้จ้ะแล้วปัญญาเนี่ยปัญญาตะบิดาปุ๊บเลยกองจ้อยขึ้นไปแล้วอะล่ะอุญชวยก็ติบ้านก็เคลียร์เลยไม่ได้นะมโหปะปุญญาณได้เลยပိဋကတိရပါတယ်။ဓမ္မစီရသူရဲ့တပိဒုတိယလက်ထောက်ဆိုရင်ဥစိတဆိုရင်သစ္စာအဓမ္မစီရ။ပြီးတဲ့အခါကျတော့လင်္ကာရတွေ။ပြတော့သုညခဏဆက်ဆိုရင်ညွန့်ချုပ်တီ။ဆရာဝန်ကြီးတွေတမန်တော်ကြီးတွေ။အဲ့လိုတနေ့တဲ့ကိစ္စမကြည့်ရဘူး။အဲ့ဒီမိုးပြခိုင်းတဲ့မှာရောက်ပြီးတော့ရှေ့ဘဝလည်းမရှိနောက်ဘဝလည်းမရှိအကြောင်းလည်းမရှိအကျိုးလည်းမရှိ။အာမင်အတိတ်အကြောင်းတရားကြောင့်ပစ္စုပ္ပန်ဖြစ်မှာမဟုတ်ဘူးပစ္စုပ္ပန်လို့ချင်တယ်လို့အနာဂတ်ကမရှိတဲ့တရားအနာဂတ်မှာခံစားရတဲ့အကြောင်းမရှိဘူးဆိုတော့ပစ္စုပ္ပန်ကံအဝါဒဆိုတော့မှတည်ထောင်ပါပြီးတော့ဝိတ္တလည်းမိုးပြတိုင်းဘုန်းကြီးဆိုတော့မှအပြာလို့ပဲအင်းကြီးပြရင်မထားဘူးအဲ့ဒါကြီးထိုင်ရှိခိုးပြီးတော့မှလုပ်နေကြတယ်ပိတ်ကြောက်စက်ကောင်းတယ်ဘုန်းကြီးသူတို့နေမှာဝက်လက်ဝက်လက်နေမှာတရားချင်းဆိုတာရှိတယ်ဖိုလီကပီယတ်ကမ္မပနေတာတော့အဲ့မှာဒီကလေးတယောက်ကဘုန်းကြီးဘုန်းကြီးကလောက7နှစ်3လောက15နှစ်လောက်ပါပဲအဲ့မှာတရားဟောတာကလေးတယောက်ကတကယ်အာနန္ဒပါဠိတော်မှာအာနန္ဒတိတိဆိုတာလူပိတ်ကဖြစ်သွားတယ်ဖယားဆိုတာတရားဆိုတာအနာဆိုတာနဲ့အဲ့ဒါနဲ့တည်တဲ့ကတော့ပိတ်လူပိတ်ကဖြစ်တာဘုန်းကြီးဒီတရားတွေအနေနဲ့ဟောတယ်အဲ့မှာအဲ့လိုလူပိတ်ကကလေးတွေကိုတော့တွေ့လိုက်တာအာဆယ်လည်းလုံးဝမပါဘူးအသက်7နှစ်နဲ့အရက်ကဘုန်းကြီးဒူအောင်လောက်ပဲရှိတယ်။အဲ့တော့အသက်7နှစ်ဘုန်းကြီးဒူအောင်လောက်ဆိုတော့တွေးကြည့်ဘယ်လောက်မြင့်မလဲ။ဘိုက်ကလည်းဆိုသေးတယ်အသားလည်းပဲ။အဲ့ဒါဆိုရင်တော့တလုံးမပေါ့ဘူး။အဲ့ဒါစကားလည်းမတောက်ဘူး။ဟူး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 နေတာ။အဲ့တော့ဒီနေ့တည်းရတယ်သူ့အလိုမကျရင်ခုန်ကြိုက်တာ။သူ့ရဲ့အသားကိုကြိုက်ပြီးမာချစ်နေတာ။အဲ့ဒါနဲ့ဘုန်းကြီးကမေးတယ်။ဟဲ့ဒါသူ့မိမမရှိလားရှိတယ်ခေါ်တာ။ညနေကျတော့တွေးလေးကိုရတာ။အမမမပြတာဆယ်ယောက်ရှိတော့လေးယောက်ရှိတယ်ဗျာတဲ့ဒီသားလေးကအကြီးဆုံးနေအဲဒီလိုလေးတဲ့ဒီကလေးကထွေဝင်စားတယ်ထင်တာပဲဟဲ့ဘယ်လိုဖြစ်တာလဲဆိုတော့အော်ဘုံဗျာတဲ့သူ့ရောလုံးနေမှာသူ့ရောအဲအင်းအောင်ချတာစားပါဗျာတဲ့ကတော့ပြုတ်လို့ပါဘို့တဲ့ဒီဘောင်းကြီးအပြာကိုအင်းနေမှာပြောက်ဝင်ကြည့်လာတာတဲ့ဘုံကြီးကပါလဲပါလဲဗျာတဲ့လုံးကသူ့ရောတိုးတိုးတောင်းတာလေဆိုတော့ဗျာတဲ့အော်ဘာသာရေးနဲ့လည်းဆားပါတယ်လေဘုရားတရားတန်တာအကုန်လုံးအိမ်မှာလည်းအဖေတို့မိတို့ဆွမ်းနယ်တင်ပြရှိတော့အများကြီးရှိတာပဲအဲ့ဒီလူကြီးရောက်လာတာဗျာတဲ့ရောက်လာတဲ့အခါကျတော့တရားဝင်လို့တော့ဒီမှာဘာတရားနာတာတဲ့အဲ့ဒီမှာဘုလို့ပရတောဂောတောဒိဋ္ဌိဌာနာနိအထတာဆိုတဲ့ပါဠိတော်တစ်ခုရှိတယ်ပရတောဂောတောတရားနာမှိုင်းတဲ့ဒိဋ္ဌိဖြစ်ကြတာဒါပြောတာတရားနာမှိုင်းဘာဖြစ်တာလဲဒိဋ္ဌိဖြစ်ပါတယ်ပရတောဂောတောကုရမအဲ့ဒါကြာတော့ကုရဖရာအနာမားလို့ပြပြရတယ်။ဒီဒီပြရတာ။ဒီဒီပြရတာ။ဒီဒီပြရတာ။ဘာသိကျောက်ဆရာကောင်းနေလား။ကောင်းပြီ။အဲ့ဒါဒီဒီဆက်လက်နေတော့ဘုလိုတာရကတွေလည်းအများကြီးရှိပါတယ်ပါဠိတော်ဒီမှာ။ခဲကောင်းနေတာကတော့အဲ့တော့တရားနာမားလာတဲ့ခါကျတော့ဒီဒီပြတော့အမှအဲ့တရားမားနာပြီးတော့ဗျာအမ်ဆွမ်းတော်မတင်နဲ့ကျွတ်စာ။ပန်းတော်မတင်နဲ့ပန်းမတင်နဲ့ကျွတ်တာ။အရင်ဒီတတော်ရေလွက်ချက်တော့ကိုအဲစီမင်းနဲ့ပြောလို့ဆိုရင်ကျွတ်လမ်းပြာတော့အဲ့ဒီပေါ်သွားတာဗျာတဲ့သူတို့တော့အပုပ်ကိုဆိုတာကဘာသိများမှလည်းရှိတာမဟုတ်ဘာစားမှလည်းတက်တာမဟုတ်ဘူးသူတို့ကအဲ့လိုပြောသွားတဲ့အဲ့ကလေးကစားတော့မှဖေလို့ဦးမေတော့ဆုံးတော်ကုန်ကတ်တော့ညာတန်ကအဲ့အရေးတော်မျိုးကများတော့ပြောလို့ကြောက်တော့ပါဗျာအဲ့လိုနဲ့နောက်ကျတော့ဒါသူတော်လည်းအင်းတော်ကလည်းအဲကြားလိုက်တာဆိုတော့ဗျာနောက်ဒီအဖေဆုံးသွားတယ်ဗျာပြေဆုံးပြီအဲနှစ်လသုံးလလောက်နေတော့ပြည့်ရတယ်ဗျာပြိတ္တန်ကြီးတည်တာပေါ့ဗျာတဲ့နောက်အဖေတည်သွားတဲ့အခါပြည့်ရတဲ့တာလေးကဒီအင်းကြီးဝတ်စားလေးရှိတယ်တက္ကသိုလ်
นอกจากมาสู้กันชกกันเรียกแลกกันชกกันจังหวะไม่สนแล้วมันรู้จักเราเนี่ยอารมณ์ทำยังไงดิคลีมวยลาเลยนะสำหรับที่ปงนั้นเราวยลาเลยวยลาดีเลยอาจารย์เรามาถ้าใครว่าแม่ลีลูกชายแม่ลีสุวรรณเนี่ยถ้าเราอ่านหนังอะไรไอ้ที่เราต้องการคงสุดที่เราคบกันนะที่เรียนคงสุดที่เราคบกันเรามาไอ้ที่เราลากันได้ไกลไอ้เรารู้ตัวถึงนะโอ้ถ้าพี่ลูกสวยก็มาพี่ทำเองถ้าอารมณ์ดีสามีกันนั่งมาแล้วตัวก็ตบไปเลยนั่งมาเลยติดเจ้าเสียก่อนเลยติดเจ้าเสียก่อนเลยตีลังบดาพระรามตัดทีตีลังเนี่ยสั่งจีเนี่ยเจตีลังเนี่ยสั่งจีเนี่ยอยู่สั่งตีลังตัวนี้ปีนี้เนี่ยสั่งจีเนี่ยตัวอีกคนอยู่สั่งไม่สั่งถึงกับปากข้อสั่งไม่สั่งจะทำมาเยี่ยนเนี่ยตัวอีกคนที่มาเยี่ยนเนี่ยเราสองจะกูเป็นผู้ดีมาเลยเจ้าเสียก่อนแล้วก่อนนะเฮ้ยเฮ้ยเจ้าชูธรรมะกูพยายามเสียงยันยังปีนี้เนี่ยจะสั่งจะปีนถ้าจำเรื่องนี้ตัวเราแต่บางอย่างจะสายอย่างเนี่ยขปากตะบอนเนี่ยถ้ามันนะอายุตั้งตัวตั้งมันถูกว่าส่วนก็ตุเบลนานี่ตุเชนนานี่เนี่ยอยู่สาวปรมาจารย์เจ้าธรรมะเท่าหัวใจตุเชนนานอติเนี่ยจะทวารักเองเนี่ยยามทับอติมาเช้าเย็นจันทร์ถูกว่าปีเด็กก็สวยท้องเปรองเสียดีดีว้าถ้าจำไม่ได้สอนยังไงปริยัติปฏิบัติด้วยหลังจากที่กูพิจารณาปริยัติปฏิบัติมาป่าดูปริยัติอะไรชื่อมันใครไม่ยินยุติหรือไม่ยินช่างไหนเลยปริยัติมาป่าดูปฏิบัติอะไรหลังนั่งดูไม่ยอมให้ดูนะครับเนาะปริยัติมาป่าดูปฏิบัติอะไรหลังนั่งดูไม่ยอมให้ดูปฏิบัติมาดูปริยัติอะไรยิ่งจำเสกุเนียนะรู้ใช่ไหมใช่ไหมแต่ว่าที่นี่เรายิ่งจำเนี่ยเราก็คุยเอาใจสิปริยัติปฏิบัติเนี่ยพิสูจน์มากันยามีเมนูสุจาปาใช่ไหมใช่แล้วอย่างนั้นคุณนักนามีนารุบารุคุณน่ะเป็นอาเซนต์ละน่ะเป็นลิ้นเนสอาปูโซเวกันเนี่ยเสียแต่แล้วเนี่ยมาในงานเนี่ยยังเด็กขนาดนักนามเวสุจาปาแล้วนักนามเวสิปีจันทร์ก็โอเคเนี่ยรู้จักเลยชิเลมาละกาวดูตัวเลยกาวดูเซจ้าโซจ้าโอจ้าเฮจ้าเต้าจ้าซาจ้ามูจ้ายูจ้าถ้าเห็นเนี่ยถ้ารู้ไม่ดีก็เลยกูบีมองหลังหัวไอ้หน้ากูติลันเนสัตจิบิจิเนจิโนมาเรเลติลาบัตตาปรามาตาเด็กที่สุดเลยนะที่อยู่มันเนี่ยลูกที่เจ็บมันเนี่ยลูกจุเลยดาวเด็กที่ลูกไอ้หน้ากูติลาบัตตาปรามาตาเด็กที่အဲ့ဒါအာဘိုးလိုကပန်းစင်းလို့ဝါလိုကပန်းစင်းလို့မဟာမြမကြီးကပန်းစင်းလို့ထာဝရကပန်းစင်းလို့အာရကပန်းစင်းလို့ဘာဖြစ်လို့ဘသူကပန်းစင်းလို့ဘိုးတော်ကြောင့်ဝါတော်ကြောင့်ဘယ်ဝါတော်ကဘယ်အထက်ကဘုံဘုံကောင်ကဘုံမင်းကောင်ကစသည်အားဖြင့်ကျက်ကန်းစနောင်းကတမညာဆော်လိကအမှန်တော့ဘုံကတမညာဆော်လိရဲ့တကယ်သူတော်ကောင်ကြီးလားအကျက်ကန်းစနောင်းဆော်လိရဲ့တကယ်သူတော်ကောင်ကြီးဘုံဘုံအောင်လို့ဘုံမင်းကောင်တကယ်သူတော်ကောင်ကြီးလေဒါသူတို့လို့သူတို့လို့ပြီးတော့မှလောကကြီးကသူရဲ့လောကီအနေနဲ့သူဆောက်ရှောက်ပြီးတော့မှဆုစေကြเอกปาระเอกันเอกันเนี่ยเอกวุฒิกาตะบองนี้ขึ้นไปบองนี้เป็ดขันธ์5บาเนี่ยเพียงขันธ์5บาชุบแล้วมันก็อนาคตขันธ์5บาอสารู้นี่โอกาสตุโลกองเนี่ยตุไลน้องตุตัวแต่ว่าจั่นเล่นได้ดีอ่ะอยู่มากกว่าพอบอกว่ามาเนี่ยยุทธะนี่แหละนันติอยู่ครับอศีด้วยบาด้วยอศีครับอศีด้วยสติครับติล้านโลติล้านวันนี้เป็นธรรมดาโดยอาทิตย์ธรรมะวัดเราตัวละนี่อาทิตย์ธรรมะวัดไปแล้วเสียเดียสกันมีบาลูดูตรงนั้นถั่วละถ้าอาทิตย์ถั่วละชินถั่วละชินละธรรมะนะชินถั่วละตรงนี้บ้าอาทิตย์ถั่วละพงศ์ยิ่งยันอาทิตย์ถั่วละบาลูถ้าพงศ์ยิ่งยันนะคนอาทิตย์ถั่วละมากถ้าอาทิตย์ถั่วละก็ชินถั่วละถั่วยาปอกดีกว่าအဲ့လားယုတ်တာတည်ပြီးတော့နာမည်ကိုတမညာဆိုတော့ယုတ်တာတည်တာနာမတည်ဘူးဝိစာဆိုတော့အဲ့ဒီလိုယုတ်တာတည်ပြီးနာမတည်ဘူးလို့ယူလိုက်တဲ့ဒီမှာဆိုဧကစတတတဒိဋ္ဌိလို့ခေါ်တယ်ဧကစဆိုတာအချို့သောခန္ဓာကြီးတည်တယ်အချို့သောခန္ဓာကြီးမတည်ဘူးမတည်ဘူးဆိုတော့ရဲတယ်လို့ယူလိုက်တော့တတတဒိဋ္ဌိခန္ဓာ၅ပါးလုံးမြဲတာမဟုတ်ဘူးအချို့သောခန္ဓာကလည်းမြဲတော့အချို့သောခန္ဓာအေးနဲ့ယူလိုက်တဲ့ဧကစ္စတတတဒိဋ္ဌိ
장 그다음 제대로 돼야 돼. 제대단 나를 제대들한테 사디 제대단 나를 꽈. 대기 듣고 니 말을 말아. 매니네 말이야. ရှင်းလားရှင်းလားနားနိုင်ဆိုင်နိုင်ထိုင်ကထိုင်မဲ့ပြန်နေအင်္ဂါအင်္ဂိရတ်ကိုဘုံအောင်ယူကြည့်ဘုံမင်းပါဘုံကြည့်ရောဟမ်ကွာရင်ဒီကဥတီဘွားတော့လက်ချင်းပြီးတော့သုံးသက်ခုနှစ်နဲ့သုံးနေတာပဲအဲ့ဒီလူကြီးကသွားတတ်မှာမစားပြမှာချတာညာတယ်တမဲကြတယ်တဘောကြတယ်လူနဲ့ပြီးတော့သွားလိုက်တဲ့ခဏနဲ့နဲတာမို့သူ့လိုကြည့်ခဲ့တာဟမ်စင်စာအရိယာစတန်ဆွနိကံအရိယာဓမ္မနဲ့ဆက်လက်နေဆိုအို
对了，看大不里萨怎么办？被压死了吧？被抓呀，难辨别。难辨别。看大不里萨怎么办？难不来也得你们丢，得你们丢也得买呀没啦？要不呀？有路看大不里萨怎么办？交就你也蛮他妈的，你来对面的啦，我都丢不完的。丢不完呀？你干啥呢？我那那边的山那个雷公把树摘下来了，我没雷公。人家个安得大啦，我哪来米了嘛？哪路哪路个得地我没得丢嘛？欧尼丢的，欧尼摘的出来不多少，得地少。得地是欧尼摘嘛呗，得地丢嘛欧尼丢大呗。啊，跟着那里那丢个安得大啦嘛，丢起来都卡呗啦。阿罗罗宝来啦，他妈他有几多？有几多？他没把我看过啦，欧文那边我看到个那么苦，跟那个得地的看过他。Luka kanga dale. Nanti kau songan kau kena mau benda kau luka kanga dale. Kau mau di dalam nak di jauh dale, di jauh jauh. Aneh, kan apa kami jauh tu? Kita mesti jangan. Aha, wala dah tenang kami dah jadi aku dah masa ini dah boni. Tak kaya dating, visi kesi desa, tidak berdam wapi kita di kesi. Tapi lah berapa mata dini. Kah, aku mengapa? Kau nama cinta saya solo.Jadi ya, Malaysia. Mama orang kamu nak jadi sahaja dari sini. Kau macam ni, bapa nak logik kita sahaja. Bapa nak besok nak nampi. Alah, kau lupa orang dunia kelima sahaja bapa. No, dunia sahaja cakap macam ni ada bapa. Kau ni rumah nama China. Lagak mana ni bapa China? Tapi yang orang rumah tu macam ni, engah orang kau bapa dia. Engah kau mana baru tak? Ia dah. Ia lah, engah engah kau mana baru tak?哎，那不过嘛，那年纪的了，对吧？五年，那冬天最嘛就是来晒了，对吧？那冬天最嘛贵下来，对吧？冬天地少贵嘛，你下来对吧？就是嘛，背下干啥？爸妈不行，背下就是怕太阳，对吧？哎，你太阳干的，我们毛都光了，都阿罗都老了，阿白泥巴不算差没？哎，你得够，得给你们背吧，也得呢。阿拉别他在那说呢，他没打慢慢路了嘛，那个，行不啦？金牛干好啊嘛，棉麻样好。棉麻样好啊，朋友们，身边就是老便宜的。第二楼的二楼跟第二楼，为啥老板第二楼好？第一叫棉麻好啦，棉麻好啦，那是有晓得的。像老多嘛，他那个嘞，第一家跟那第二家，等多大嘞？他里面标配那第二号楼棉袄啦，黑棉棉袄。反正那好了，第二家内帮找第二家，内帮我干过嘛，干了不多喽。Daddy.Di dekat ini dalam negeri kahaya, ngahornya, lepas itu, mana orang bukan dia, ko orang lucu untuk dia, ko lupa dia, bila nama dia dia ni, oh si kan dia lupa lagi macam tu lo. Nanya tu nana tu dia lah, siapa siapa, ada mana bawa nama dia tu le. Macam mana dia, buat satu siapa, tengah nak kan dia, tengah nak balo.Kane, kane, kau balik. Kane, kane, kau balik. Kau nak loh ye? Kau. Kau nak loh ye? Kau. Ada nak tes sih buat cawang kau loh ye? Tes. Ada nak jalan cawang kau loh ye? Ada. Siapa nak cawang kau loh ye? Siapa? Siapa nak cawang kau loh ye? Siapa? Cawang yang apa dah? Cawang. Kalau kane, kane, cawang. Mamban kangen ni nak kamera tak ada tamat di lima mesin.ตัวเราไม่ได้มาเดี๋ยวสารเราไม่กันยันยันเลยฮัลโหลกันมาตั้งแต่ไหนแล้วความมั่นใจที่สารเราไม่กันยันไม่ยากเลยใช่ไหมล่ะตั้งแต่ไหนกันยันอยู่มั่นมั่นกันนั้นยันไม่ก็ช่วงที่ผมต้องการนายผู้ใหญ่ด้วยเฮ้ยได้สัญญาขันเอาไปเอาเด็กว่าเขาได้น้องไอ้เจ้าของมาอันนี้ก็กลับมาด้วยกันเลย
这路旁还有个路旁很多，对。大概在这里，我这个在那，你那么大把人骂他，没地方。但说那说，这说的呢，这红那红，这红的呢，这个老爷子都对。来着嘛，这路旁有把那个白的那白路旁，那我倒不管，那哪能？是不是啦？是嘛？那个人家哈，你看那边，或者都在那边搞，为嘛那边搞不出把那个苦大大的被他搞不出嘛？在那发表的时候，那个老娘对的那个叫，那是哪辈的？那个老李对个嘛嘞？那个有机会哇，那欧丹那里呢，对了，看到安巴萨贝塔去了，阿贝达贝，安巴萨贝塔，阿拉贝亚，我们圣萨贝塔呢，安巴萨贝塔贝哈杰，安巴贝塔，有，贝哈杰，贝哈杰，阿拉贝哈杰，我们伊玛西哈里不那了，伊玛西哈里不那了，伊玛西哈，打住，谁能搞到嘛？这个信息可有个难办。哎，这老盖，阿伯，你老盖，你老叫那个六克家人干嘛的？我把六个干兄弟的，你说这个，是啥比他哪里阿爸爸大？是啥比他哪里阿爸爸大？阿爸爸就单问题的不明白，是啥比什么要搞那吵架呢？把那个原来那个六六七八爷的双阿伯干修顿没啥问题，好听吗？要来嘞，双阿伯干。有多没啥的，跟那牛嘞，长牛，阿拉是啥的，他那的阿爸爸他都呢，他讲么多，就啊，像那个绝望的，阿拉母婴嘞，他讲个，初中毕业不离母婴啊，哎，你阿姐那么变的说，初中毕业不离啦，阿拉那阿爹嘞拉拉噜噜，阿爹家嘞拉拉噜噜，都阿姑都呢，都拉拉给啥个，我妈妈毛都把搞到那种难过。คุณลงมาเสียบิชกับตัวบ้าแข่งกันรอบทำด้วยเด็กเราไก่ทำชิวราชิลาว้าวอ๋อแต่เส้นก็ดีไงล่ะเส้นก็ดีใช่ไหมอ๋อเก่งเท่าไหร่นะเลยแต่ชิลุนละบ้าตัวตามามีกี่นี่ก็แล้วเนาะผมมองดูมันชิลุสั้นเสียลุดิมินาลุมันที่อาชินาเนี่ยวิลล์มกุสุลเดียร์เสียลุดิมินาลุมันคุยคนยิ่งกูตาอียาโรมาเนาะอะไรเนี่ยตาคนอาชีพอะไรติดชาบาเลยเนาะอัตตาโนจุกยามาเลยผมพูดที่ท้องกูอ่ะกูจะเนี่ยกูจะมาจุดเชื่อมกูเซลล์ใหญ่ต้องชิมมาหมดอะไรเดียวมันแน่เซลล์ยังเซลล์ได้ติดกองหน้าเนี่ยมีคนเดียวเลยติดดูเดียวเลยติดกองหน้าเลยบริษัทมองกันเนี่ยท้อท้อกูจะมาสู้ยาติดดูเดียวเลยพอวันนี้กองไอ้ตาเซลล์นั้นตัดดาวจุดเนี่ยติดกองหน้าไอ้จักรยานเนาะดูโครงการของยาคนอยู่ในตัวโลกจู่ๆจะนั่นเองชาวบ้านก็มาติดยุบสิ่งนั้นอ่ะโอ้ชีโร่มาคุยเรื่องนี้ว่าผมจีเลี้ยงมือเราบุกเข้าสถานีเดินเนี่ยเนี่ยนะผมตัวตอนนี้จะปีนี้ตั้งแต่จ้าเลยปีนี้ตั้งแต่เนี่ยก็งงอยู่เตียงนั้นเตียงนั้นสิ่งอะไรแต่สมมติว่าส่วนใหญ่อ่ะแล้วที่เราจิ้นชิ้นตัวเราของเสียของเนี่ยตัวที่ไปยึดเนี่ยทุกมาที่ว่าเราไม่กันมุสุตัวเราของเราเย่อะเป็นยังไงกันเราไม่เอา兄弟兄弟嘛，我们阿龙们基督山头嘛，我们来耶！大家有没有辛苦的面子要嘞？哎，没有多卡的呀，咱们讲话。你多卡干嘞？多卡干叫你做，多卡干哦，叫他妈叫。阿龙们哪么嘞？阿古阿妈啦，阿古阿婆啦，哦，阿叫他妈来，叫他妈我。教主个路，不如老个那边，规矩点老个那边来噻，不如新年来呢。新年的有个就来噻。那嘞，不如跟三八路还有多年多年，我们来。啊，那那些地方，我们叫人们去吧。哦，跟三路了，跟三十里要，跟三十里再来了。但现在这，跟他们说，你干了嘛嘞？阿娇，哦，阿娇的妈娘。看那是进来过来的，那些干了嘛？到哪里过来呢？哪里过来呢？去哪里过来呢？去哪里过来呢？你巴西路没在看？巴西路没在看了，巴拉路就那个后路叫第六叫后广场第广场啊，后边有广场，后边有广场，后路干路干路，后路干路干路了，阿公能干路干路没？没干过呀，那你阿公干过呀？阿公当年年少把兵来的时候，对哪里来纪念啊？对哪里来纪念啊？啊，咱看那些都没在看了吧？那个看那都低了个，那马屁马屁那个滴滴滴，哪红啦？俺们挨着
พ่อจังไส้ทองหนอกูเชื่อไส้อยู่รอกูรู้ล่ะถามอย่างนี้ครับไส้ทองหนอกูเชื่อไส้อยู่รอกูรู้ล่ะให้เราหน้าไปดูว่าลูกเราหรือพ่อว่าลูกเราหรืออาปูเราลิ้นเดียดอะไรจ้าวปูขาดอะไรจ้าวอ๋ออาเจ้าตัวมาจากจุลมาพิดาเองข้านาสูตรที่เส้นข้านาเจ้าตัวมาจากจุลมาพิดาเราที่เราตั้งยังจุลมาพิดาจ้าအောင်ခန္ဓာရှိလို့နေဆက်ခန္ဓာပါလားတိတော့ဘယ်သူပြုတ်ကုန်ဒီနေ့နဲ့ဝိသုဒ္ဓါပြုတ်သွားပါဘုရားကဓာတ်တင်ဓာတ်တင်ကျက်တင်လာအောင်မလားလာပါဘူးပြီးတော့ဗျဒီကပရပရမတ်တည်းဒီပါစင်ကြောခန္ဓာတော့ပါရောက်လို့ရောက်ပါဘူးဘာနဲ့မှန်းတိရောရောက်တာကြောင်းနေသူအကြောင်းဒီသိစာအကျိုးဒီသဘောပါအောင်လိုက်တော့သိစာသဘောပါအဲ့ဒါခန္ဓာပရိစ္ဆေသဘောပါလို့ခေါ်တယ်ဗျာဒါကြောင့်ခန္ဓာပြိစ္ဆာသဘောကတော့ဘယ်သွားရလမ်းပြမည်အဲဒီလိုဒီတရားကြီးကွယ်ပလားဒီတရားကြီးအခုလိုနာချက်မှတ်သားဖို့ရတာဘုသူရဲ့ခြေစူးဘုရားခြေစူးဆရာတော်တန်ခါတော်ကြီးရဲ့ခြေစူးဒါကြောင့်ဣဒံပိတံခေရတနံတမိတံဧတိနာသစ္စနာตุวะติโหตุตัมมายะนะเยเยซูชิมะนะชิมะดิปริยะปริปะโหสังตังกาเรนะกวยกะวายควารีดิโออมันเตยะเนตุเมยามะละไม่ยามนะครับดิโออาจารย์จุงติโลกุกกุกอะปิติเยตัตตะดาเตติตุญญะโกวินมาปุคคะไตไคเนเยโหสิมะชิมะละเยนะปิละกะอะอะสิละกะมะนะเวชิติกะมะนะทุกขะမိမိတို့ဘာလို့ဒါပေါက်ကြလားဗျာငါဒီယူဆွေယူအဲ့တော့မိမိတို့ဘာလို့ဒါပေါက်နေလို့ယူတိုင်းရဲ့အမရာဝိကိပါတိဘာဖြစ်ဒီလဲအမရာဝိကိပါတိအမရှိတို့ကဒုက္ခအလိုလိုဖြစ်တာလားတဲ့ဒုက္ခအလိုလိုဖြစ်တယ်လို့ယူရင်အဟေတုပါတိဟေတုအကြောင်းတရားကိုအပယ်လိုက်တာရှင်းမလားဒါကြောင့်ဒါဖြင့်ဒုက္ခဖြစ်နေတဲ့များအလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဒါဖြင့်ရှင်ဘုရားကဒုက္ခမရှိဘူးလားအားရှိတာပေါ့မရှိလားရဲ့ရှိပါတယ်အားရှိတဲ့ဒုက္ခကဘာသစ္စာဒုက္ခသစ္စာဘုလို့ပြောတာခန္ဓာဘုရားကဒုက္ခနဲ့တည်းကဘာလို့ခံနေရလဲခံနေရဒါဖြင့်ရှင်ဘုရားကဒုက္ခမသိဘူးလားအိုးငါဒုက္ခပိုင်ပိုင်နိုင်နိုင်သိလို့ဘုရားပြောတာကွာဒုက္ခကိုပိုင်ပိုင်နိုင်နိုင်သိလို့ဘာလဲတော့အဲ့ဒါဒုက္ခဆိုတာသာဒုက္ခကမေဒုက္ခဆွေဒုက္ခမေဒုက္ခကိုပြောတာမဟုတ်ဘူး။ဟိုသာဒီဒုက္ခပါတဲ့ဒုက္ခတွေကအဲ့ဒါကပါကတထင်ရှားတဲ့ဒုက္ခပါ။ဖြစ်ဒုက္ခနဲ့တေဒုက္ခကတော့ထင်ရှားတဲ့ဒုက္ခပါ။ဒုက္ခ6မျိုးမှာခေါ်တယ်။ဒုက္ခဘယ်လိုမျိုးခေါ်လဲ။အဲ့ဒါ6ရဲ့စတလ1950ခုနှစ်။ဒီကမှာက6ရဲ့စတလ1959စနေလာ59ခုနှစ်မှာဟောသွားခဲ့တဲ့6မျိုးဟောတာကဒုက္ခ6မျိုးအဲ့မှာဟောတဲ့ကာမ6မျိုးဒုက္ခ6မျိုးကံ6မျိုးတဏှာ6မျိုးဟတ္တာ6မျိုးဝေဒနာ6မျိုးအမလေးစသက်ကနိဗ္ဗိဒိကပရိယာယသိလာတာပဲသိကောင်းတဲ့တရားတွေပါဠိတော်မှာအမည်ဆိုတော့ပြန်ပြောသွားတယ်သိကောင်းတာပဲအတရားတွေအားလုံးအေးဒါကြောင့်ဒုက္ခလို့ပြောတော့တယ်ဒီလောက်ဆရာကောင်းကောင်းကောင်းနဲ့တွေ့ကြတဲ့အချိန်မှာလမ်းကောင်းကိုလိုက်ပြီးတော့ကြိုးစားဖို့လုံလားလုံလားကျောင်းမှာကြောင့်ဖြစ်လာတဲ့အကျိုးမှအမှန်တကယ်နေတယ်ကြာဘာလို့ခံရရလဲ။ဒါကသစ္စာနဲ့တရားကြီးကပါသက်စာ။သစ္စာပြန်ပြီးတဲ့ဉာဏ်ကအတ္တသစ္စာ။အရှိုနေဆက်ခံရတယ်။အတ္တသစ္စာ။ခန္ဓာရှိလို့လို့ခန္ဓာလို့တိလိုက်ရင်တက္ကာယတိတိဆင်းတယ်။အဲ့ဒါဒီနေဆက်ခံတဲ့ဒီခန္ဓာကြီးကိုသူကပုဂ္ဂိုလ်တစ်ပါးကဖန်ဆင်းတာလားအကြောင်းကျိုးလား။အကြောင်းကျိုးပါ။အကျိုးမှကြောင့်အကျိုးမှဖြစ်တယ်လို့ပိုင်ပိုင်နဲ့နဲ့သိလို့တန်တရားဝိသေသလာအောင်လား။ဒါတော့ဟိုလူကြောင့်ဒီလူကြောင့်ဟိုနာရဒီအကြောင်းဆိုတော့ဟောအဲ့တော့တန်တရားကိုကင်းစင်သွားတဲ့အခါကျတော့ဓာတ်နဲ့ပေါင်နဲ့ပေါင်တက်ရနဲ့ရောချက်ရောဘာရောညာရောစသည်အပြင်အဲ့ဓာရီနဲ့အပေါင်းသင်းမှားပြီးတော့သီလပဒပရမတ္တဒိဋ္ဌိအယူအဆအစွဲအလံအလိအထအလိအချစ်နေအပြုအမူတွေအကျင့်အကြံတွေပူဇော်ပတ်ပတ်မှုတွေလာအောင်လားလာပါဘူးသီလပဒအဲ့ဒါဒိဋ္ဌိဝိသေသနာသီလပဒပရမတ္တဒိဋ္ဌိပုံမျိုးချုပ်ရတယ်ဆိုတာဘာသစ္စာပေးတာလဲ။ဘုရားသစ္စာပေးတာ။အဲ့ဒါဘုရားသစ္စာကဘာလို့ဆုတောင်းပါရတာအပယ်လို့ရောက်ကြလုံးမလား။ဘုရား။သစ္စာပြီးခန္ဓာမိသုဟပင်ကယုတုပြည့်စရာလုံးလိုက်။ဘုရား။အပယ်ဒီပါလို့အပိဒံလွတ်ရခြင်းညာသိညာကဘုရား။ဘာမှမနေပါဘော။ဘုရား။ရှင်းလား။အဲ့ဒီလိုရရှိတာဘာနဲ့ပါလို့ဆင်ခြင်လိုက်လို့။ဘုရား။
မြတ်ဗုဒ္ဓရဲ့ဘာသာဘာဝါဒလည်းမင်းအကြောင်းအကျိုးသိခြင်းနဲ့ဝါဒအရာရာအကြောင်းအကျိုးသိခြင်းတို့တရားလက်ခံတာဒီဗုဒ္ဓဘာသာစစ်စစ်ရဲ့ဝါဒလို့သာဆိုချက်ပါရှင်းပြီနော်ဘောကြပြီနော်တော်တဲ့နိုင်လက်စီလို့တော်ကြအောင်လို့ဗျာရှင်ခြင်းတဲ့ပြဆိုရမလို့ဒီဘဝဒီခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းရတဲ့အရိယာအစ်စ်ကြီးဖြစ်နိုင်ကြပါစေဗျာ